ာပြောရမှာက adverbs အမျိုးအစားတွေကိုပြောရမှာဖြစ်ပါတယ်။ဒါပေမဲ့အရင်တစ်ခေါက်ကဗီဒီယိုမှာပြောခဲ့တဲ့ adverb ဆိုတာဘာလဲနည်းနည်းလေးပြန်နှွှေးပေးမယ်နော်။ adverb ဆိုတာက verb ကိုအထူးပြုပေးတဲ့စကားလုံးဖြစ်တယ်။နောက်ပြီးတော့ adjective ကိုပါအထူးပြုပေးတဲ့စကားလုံးဖြစ်တယ်။ဥပမာအဲ့ဒါကိုလုပ်လိုက်ဆိုလို့ရှိရင် do it လို့ပြောရနော်။ do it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  လို့ပဲပြောလို့ရှိရင်ဒါကိုလုပ်လိုက်လို့ပဲအလိပ်ပဲရတယ်ဘလို့ပုံစံနဲ့လုပ်တာလဲဆိုတာကိုမသိရဘူးเนาะတကယ်လို့ do it carefully လို့ပြောရင်ကြတော့အဲ့ဒါကို gayu design လုပ်ပါလို့အဓိပ္ပာယ်ရသွားတယ် ဒီတော့ the carefully ဆိုတဲ့ gayu design ဆိုတဲ့စကားကလုပ်သည်ဆိုတဲ့ verb เนาะ do ကိုသူကသွားပြီးတော့အဓိပ္ပာယ်ပို့ပြီးတော့လေးနက်စေတယ်အဲ့ဒါကိုလုပ်ပါဘလို့လုပ်တာလဲ carefully gayu design လုပ်ပါဟုတ်ပြီเนาะဒီတော့ဒီ carefully က adverb ဖြစ်တယ် adverb ဆိုတာ verb ကိုအဓိပ္ပာယ်ပို့ပြီးတော့လေးနက်သွားစေတဲ့စကား okay နောက်တစ်ခုက adverb ဆိုတာ adjective ကိုပါအထူးပြုပေးတယ် the weather is hot နော်ရာသီဥတုကပူတယ် the weather ရာသီဥတု is ဖြစ်သည် hot ပူသော is ဆိုတဲ့ verb to be နဲ့ hot ဆိုတဲ့ပူသောဆိုတဲ့ adjective နဲ့ပေါင်းတော့ပူသည်လို့အဓိပ္ပာယ်ရတယ်ရာသီဥတုသည်ပူသည်ဟုတ်ပြီနော်ဒါတော့ရာသီဥတုကပူတယ်ဆိုတာကိုတော့သိရပြီသို့တော့အဲ့ဒီပူတာကနည်းနည်းလေးပူတာလားအများကြီးပူတာလားမသိရဘူးတကယ်လို့ the weather is very hot ဆိုရင်ကြတော့ရာသီဥတုကအရန်ပူတယ်နော်ဆိုတော့ရာသီဥတုကဘယ်လိုပူတာလဲအရန်ပူတယ်ဟုတ်ပြီနော်ဒီတော့ hot ဆိုရဲပူသောဆိုရဲ adjective ကို very alone ဆိုတဲ့စကားကပို့ပြီးတော့အဓိပ္ပာယ်ရှိသွားစေတယ်ပို့ပြီးတော့တိကျစေတယ်ပေါ့ဟုတ်ပြီလားเนาะဒါကြောင့်မို့လို့ adverb ရဲ့နောက်အဓိပ္ပာယ်တစ်ခုက adjective တွေကိုပို့ပြီးတော့အဓိပ္ပာယ်ပြည့်ဝသွားစေတယ်စကားဟုတ်ပြီเนาะဒီတော့ adverb ဆိုတာ verb ကိုအထူးပြုပေးတယ်လို့ adjective ကိုလည်းအထူးပြုပေးတယ် okay ဒီတော့ဒီဗီဒီယိုမှာပြောချင်တာက adverb တွေရဲ့အမျိုးအစားတွေကိုပြောချင်တယ်ဒီပုံစံတွေကိုနားလည်သွားရင် adverb ဆိုတာ verb ကိုအထူးပြုပေးတာတွေမကဘူးadjective ကိုအထူးပြုပေးတာတွေမကဘူး adverb ကိုသုံးခြင်းအပြင်စာကြောင်းတစ်ခုမှာနားလည်သွားလို့ရတာတွေအများကြီးရှိတယ်ဆိုတာကိုကိုကသိသွားလိမ့်မယ်ဆိုလိုတာကဥပမာကိစ္စတစ်ခုဖြစ်တယ်တစ်ခုတယောက်ယောက်ကတစ်ခုခုကိုလှုပ်လိုက်တယ်စသဖြင့်เนาะနောက်စကားပြောတဲ့အခါမှာအဲ့အဖြစ်အပျက်တွေဟာဘယ်အချိန်မှာဖြစ်တာလဲဘယ်နေရာမှာဖြစ်တာလဲဘယ်လိုပုံစံနဲ့ဖြစ်တာလဲနည်းနည်းဖြစ်တာလားများများဖြစ်တာလားစသဖြင့်အကြောင်းအရာတွေတော်တော်များများကို adverb တွေကဖော်ပြပေးတယ်ဟုတ်ပြီเนาะဒါကြောင့် adverb ဆိုတာ adjective ထက်လည်းပိုပြီးတော့ကျယ်ပြန့်တယ် adverb ကပုံစံအများကြီးနဲ့ရှိနေတယ်เนาะဒီတော့ဒီအခြေခံအင်္ဂလိပ်စာဗီဒီယိုမှာတော့ adverb ရဲ့အခြေခံပုံစံ၅မျိုးကိုပြောပြခြင်းပါတယ်เนาะခုနကပြောခဲ့တဲ့အတိုင်းပဲ adverb ဆိုတာအရန်ကျယ်ပြန့်တဲ့အခါကျတော့အခြေခံအင်္ဂလိပ်စာမှာအကုန်လုံးလျှောက်ပြီးတော့ပြောရင်အရန်ရှုပ်သွားလိမ့်မယ်ဒါကြောင့်အခြေခံ၅မျိုးကိုပြောပြခြင်းပါတယ်သို့တော့ဒီအမျိုးအစား၅မျိုးဆိုတာတကယ်တော့မနည်းပါဘူးဒါကိုပိုင်သွားရင်တော်တော်လေးကိုအဆင်ပြေသွားပါလိမ့်မယ်ဟုတ်ပြီနော်ဒီတော့ types of adverbs နော် types အမျိုးအစားများနော် of adverbs adverbs များ e of ဆိုတာက e ဟုတ်ပြီနော် adverbs များ eအမျိုးအစားများဟုတ်ပြီနော်ကရိယာဝိသေသနာဤအမျိုးအစားများโอเคအားလုံးပေါင်း၅ခုရှိတယ်နံပါတ်၁က adverb of time နော်အချိန်ကိုဖော်ပြပေးတဲ့ adverb တွေဖြစ်တယ်ဥပမာ I never get up early on Sundays I never get up early on Sundays Sundays တနင်္ဂနွေနေ့တွေမှာငါဘတော်မှာစောစောမထဘူးဒီစကြောင်းမှာearly က adverb ဖြစ်တယ်တကယ်လို့ I never get up on Sundays လို့ပြောရင်ငါ Sundays တနင်္ဂနွေနေ့တွေမှာမထဘူးဟုတ်ထတယ်ဆိုတာဒီနေရာမှာအိယာထတာကိုပြောတာပေါ့နော်ပြီးတော့ငါ Sundays တွေမှာဘယ်တော့မှမထဘူးဆိုတော့အဓိပ္ပာယ်ကမပြည့်စုံဘူး early ဆိုရဲ soft soft ဆိုရဲစကားထဲ့တော့မှာပဲအဓိပ္ပာယ်ကပို့ပြီးတော့ရှိသွားတယ်နော်ပြီးတော့ဒီ soft soft ဆိုတာကဘာကိုအထူးပြုလဲဆိုတော့ထတယ်ဆိုရဲစကားကိုသွားပြီးတော့ तू ကအဓိပ္ပာယ်ပို့ပြီးတော့အထူးပြုပေးတယ်လေးနဲ့စေတယ်ထတယ် soft soft ထတယ်ငါ Sundays တွေမှာဘယ်တော့မှ soft soft မထဘူးဟုတ်ပြီလားဒီတော့ဒါ adverb ဖြစ်တယ်ဘလို့ adverb မျိုးလဲဆိုတော့အချိန်ကိုပြပေးတဲ့ adverb မျိုးဖြစ်တယ် okay ဒါတမျိုးပေါ့နော်နောက်တမျိုးက adverb of manner manner ဆိုတာအမူအရာအမူအရာကိုပြပေးတဲ့ adverb ဥပမာခုနကပြောတဲ့ do it carefully
ဲ့ဒါကို GU design လုပ်ပါဆိုတော့ဘယ်လိုလုပ်ရတာလဲ GU design เนาะအမူအရာပေါ့အမူအရာလေး GU design နဲ့လုပ်ပါလုပ်ပုံလုံးနီးအမူအရာကိုဆိုလိုတာပေါ့ဟုတ်ပြီเนาะဒီတော့ do it carefully အဲ့ဒါကို GU design လုပ်ပါဒါဒီ adverb of manner အမူအရာကိုဖော်ပြတဲ့ adverb ဖြစ်တယ်ဘာလို့ adverb လို့ခေါ်တာလဲ do ဆိုတဲ့ verb ကိုသွားပြီးတော့သူကအတိတ်ပဲပို့ရှိစေတယ်ဟုတ်တယ်เนาะ လုပ်ပါ GU design လုပ်ပါ Okay, that's it. Number three, adverb of place. Place, near. Near go pya pe de adverb. Upama, when we arrived there, it started to rain. When we arrived there, it started to rain. Nga ro ai niya go le yauk yo mo sa ywa la khe de. Di niya ma အနောက်ကမိုးဆွာမိုးဆွာရွာလာခဲ့တယ်ဆိုတော့ခဏမေ့ထားလိုက်ပါဒီနေရာမှာ adverb ပါတဲ့အပိုင်းလေးကိုပဲပြောချင်ပါတယ် when we arrived there ငါတို့အဲ့ဒီနေရာကိုရောက်တော့ there က adverb ပေါ့နော်အဲ့ဒီနေရာဆိုတော့အဲ့ဒီနေရာဆိုတဲ့စကားကိုဖြုတ်ကြည့်ပါ when we arrived it started to rain ငါတို့ရောက်တော့မိုးကဆွာရွာလာတယ်ဒါပေမဲ့ဘယ်နေရာကိုရောက်တာလဲဆိုတာကို မသိရဘူး there တို့ here တို့မပါတဲ့အခါကျတော့ဟုတ်ပြီနော်ဒီနေရာတို့အဲ့ဒီနေရာတို့စသဖြင့်နေရာကိုပြတဲ့စကားလုံးတွေမပါတဲ့အခါကျတော့ရောက်တယ်ဆိုတာကိုပဲသိတယ်နော်ဘယ်နေရာကိုရောက်တာလဲဒီနေရာကိုရောက်တာလားဟိုနေရာကိုရောက်တာလားစသဖြင့်မသိရဘူးဟုတ်ပြီနော်အခု when we arrived there it started to rain ငါတို့အဲ့ဒီနေရာကိုရောက်တော့မိုးကဆွာရွာလာတယ်ငါတို့ရောက်တော့ဘယ်ကိုရောက်တာလဲ there eddie ကိုရောက်တော့ ဟုတ်ပြီနော်ဒီတော့ဒီ arrived ရဲ့စကားကိုသွားပြီးတော့သူကအထူးပြုပေးတယ်အတိတ်ပဲပြောပါစေတယ်ဒါကြောင့်မို့လို့ there က adverb ဖြစ်တယ်ဘလို့ adverb မျိုးလဲဆိုတော့ adverb of place နေရာကိုဖော်ပြပေးတယ်စကားလုံး here ဒီနေရာတို့ there အဲ့ဒီနေရာတို့ဒါတွေက adverb of place တွေဖြစ်တယ်နော်ဟုတ်ပြီနော်ဒါ number 3 အဲ့တော့နောက်တစ်ခုက adverb of degree around the adverb of degree ga ba lo pyo chin na le so ro degree degree so ra a sin ni wo pyo da no degree bo myama lo degree so ra a sin ni wo pyo da bo no a sin ni wo pho pya de adverb so lo ra ga a pu de so lo shin le blaw pu da le nen nen le pu da la a tin tin pu da la a tor le pu da la a mya yi pu da la u ma ma myo nga chit de so yin le nen nen le chit da la a tin tin chit da la အများကြီးချစ်တာလားအယူအမှုချစ်တာလားစသဖြင့်ပေါ့နော်။နော် degree လို့ခေါ်တဲ့အဆင့်တွေကိုဖော်ပြပေးရဲ့ဆိုတော့ဥပမာ it's rather cold isn't it? It's rather cold isn't it? It's rather cold isn't it? It ဆိုတာ it is ကိုပြောတာပေါ့နော်။ rather အတော်လေး cold အေးတယ်နော်။အတော်လေးအေးတယ်နော်။ isn't it ဆိုတာ isn't ဆိုတာ is not ကိုအတိုးရေးထားတာ isn't it ဟုတ်တယ်မဟုတ်လားလို့အတိတ်ပဲရတယ်နော်ဒါ tag question လို့ခေါ်တယ်ဒါလေးတွေကတော့နောက်ပိုင်းမှာပဲသင်ပေးမယ်နော်ပြောချင်တာကဒီနေရာမှာအတော်လေးအေးတယ်နော်ဟုတ်တယ်မလားလို့အတိတ်ပဲရတယ်နော် it's rather cold isn't it ဒီတော့ဒီမှာ it's cold ဆိုရင်အေးတယ်နော်လို့ပဲအတိတ်ပဲရတယ် rather ဆိုတဲ့အတော်ကလေးဆိုတဲ့စကားထည့်တဲ့အခါကျတော့ तू ကဒီအေးတယ်ဆိုတဲ့ adjective ဟာဘလို့အေးတယ်ဆိုတာကို ပို့ပြီးတော့တည်သွားစေတယ်ပြောထားခဲ့တဲ့အတိုင်းပဲ adverb ဆိုတာ adjective ကိုပါ तू အထူးပြုပေးတာနော် verb ကိုပဲအထူးပြုပေးတာမဟုတ်ဘူးဒီတော့ဒီနေရာမှာ cold ဆိုတာက either adjective ဖြစ်ပါတယ်ဒီတော့ဒီ either ကို तू အထူးပြုပေးတယ် adverb of degree အေးတယ်ဆိုတာဘလောက်အေးတာလဲဆိုတော့ degree အဆင့်ကိုဖော်ပြပေးတယ် adverb of degree ဖြစ်ပါတယ်ဟုတ်ပြီနော်နောက်တစ်ခုက adverb of frequency frequency ဆိုတာအကျိန်တွေကိုပြောတာပေါ့အကျိန်အရေးအတွက်ကိုပြောတာဥပမာတစ်ခုခုကိုအမြဲတမ်းလှုပ်တယ်လို့မကြာခဏလှုပ်တယ်လို့တစ်ခါတလေလှုပ်တယ်လို့တနေရာရာကိုတစ်ခါမှမသွားဘူးလို့နော်တစ်ခါမှမလှုပ်ဘူးလို့တနေရာရာကိုမတစ်ကြိမ်နှစ်ကြိမ်သွားဖူးတယ်လို့ငါကများသောအားဖြင့်တစ်ခုခုလှုပ်တယ်လို့စသဖြင့်အဲ့လိုမျိုးအမြဲတမ်းလို့ဘယ်တော့မှတော့အကျိန်ကျိန်တို့မကြာခဏတို့ တခါတလေတော့စသဖြင့်စကားလုံးတွေကသူကအကျိန်တွေကိုဖော်ပြတယ်ဟုတ်ပြီနော်ဒီနေရာမှာ never ဆိုတာကလည်းအကျိန်ကိုဖော်ပြတယ်လို့ပြောလို့ရတယ်သူက negative အတိတ်ပဲစန့်ကျင်ဘက်လုံးဝမလုပ်ဘူးလို့ပြောပေမဲ့သူကလည်းဒါလုံးဝမလုပ်ဘူးဆိုတာဒါအကျိန်ဘလောက်မလုပ်ဘူးဆိုတာကိုဖော်ပြတယ်ဆိုလိုတာက
အကျိန်တစ်ခါမှမလုပ်ဘူးလို့ဖော်ပြတာเนาะဒါကြောင့်မလို့ဒီ always ဆိုရအမြဲတမ်းနေမကဘူး never ဆိုရလုံးဝတော့ seldom ဆိုရရှာရှာပပါတော့ဆိုလိုတာရှာရှာပပါလုပ်တယ်လို့ပြောတာเนาะ rarely တော့ rarely ဆိုရလဲရှာရှာပပါ seldom တော့ rarely တော့ဆိုတာတစ်ခုခုမလုပ်တော့လောက်ရှာရှာပပါလို့အဓိပ္ပာယ်ရတယ်ကန်းချေကိုရှာရှာပပါသွားတယ်ကန်းချေကို တကဘာလောက်နေမှာတစ်ခါသွားတယ်စသဖြင့်ပေါ့เนาะဒါတွေအားလုံးဟာအကျိန်ကိုဖော်ပြတယ် adverb of frequency တွေဖြစ်တယ်ဒီတော့ဥပမာကိုကြည့်လိုက်ရင်ပို့ပြီးတော့ရှင်းသွားပါလိမ့်မယ် I am always losing my keys I am always losing my keys ငါ always အမြဲတမ်း losing ပျောက်နေတယ်เนาะ my keys ငါရဲ့အတော်တွေကိုငါကငါတော်တွေကိုအမြဲတမ်းတစ်ချိန်လုံးပျောက်နေတာ ဟုတ်ပြီနော်ဒီလောက်ဆိုရင် types of adverbs 5မျိုးကိုကိုကတိသွားပြီပေါ့နော် adverb အမျိုးအစား 5ခုရှိတယ်ဘာတွေလဲပထမဆုံးတစ်ခုက time ဆိုတဲ့အချိန်ကာလကိုဖော်ပြတဲ့စကားတွေဖြစ်တယ် adverbs of time အချိန်ကာလကိုဖော်ပြသော adverb များဟုတ်ပြီနော်ဥပမာ I never get up early on Sundays Sundays ဒီမှာငါဘယ်တော့မှအစောကြီးမထအောင် ဆိုတဲ့ early ဆိုတဲ့စကားက adverb of time နော်အချိန်ကာလကိုဖော်ပြတယ် adverb ဖြစ်တယ်ဒီစာကြောင်းမှာ never ဆိုတဲ့ဟာကလည်း adverb ပဲနော်ခုနကနောက်ဆုံးမှာသင်သွားတဲ့ adverb of frequency ကိုဖော်ပြပေးတယ်ဟုတ်ပြီနော်ဒီစာကြောင်းမှာဆိုရင်ဒါ adverb ကနှစ်ခုရှိတယ်တစ်ခုက never ဆိုတဲ့ adverb of frequency ရဒုတိယက early ဆိုတဲ့ adverb of time ရဟုတ်ပြီနော်ဒုတိယတစ်ခုက adverb of manner အမှုအရာတွေကိုဖော်ပြတဲ့စကားလုံးဖြစ်တယ် ဥပမာ do it carefully အဲ့ဒါကိုဂရုတစိုက်လုပ်ပါနောက်တစ်ခုက adverb of place နေရာကိုဖော်ပြပေးတဲ့စကားလုံးနေဥပမာ there တို့ here တို့ဟုတ်ပြီနော် when we arrived there it started to rain ငါတို့အဲ့ဒီနေရာကိုရောက်လာတော့မိုးစရွာလာတယ်နောက်တစ်ခုက adverb of degree အဆင့်တွေကိုပြတဲ့ adverb ဖြစ်တယ် the coffee is so hot coffee ကအယမ်းပူတယ် နော်ဒီနေရာမှာ so ဆိုတာအယမ်း very ဆိုတဲ့ပုံစံမျိုးပေါ့နော် the coffee is very hot the coffee is so hot coffee ကအယမ်းပူတယ်နောက်ဆုံးတစ်ခုကတော့ adverb of frequency ဥပမာ you never come to visit me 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 မင်းကငါ့စီကိုတခါမှလာမလဲဘူး တငယ်ချင်းကိုဂယုဏဒေါသနဲ့အပြစ်တင်တဲ့ပုံစံမျိုးလေးပေါ့နော် မင်းကကိုကငါ့စီကိုတခါမှလာမလဲဘူးဟုတ်ပြီနော်ဒီတော့ဒီတခါမှ never ဘယ်တော့မှတခါမှဆိုတာက adverb of frequency ကိုပြတယ်ဟုတ်ပြီနော်ဒီတော့ဒီဗီဒီယိုက adverb အကြောင်းကိုဆက်ပြောထားတဲ့ဗီဒီယိုဖြစ်ပါတယ်ပထမတော့က adverb ကိုမိတ်ဆက်ပေးပြီးသွားပါပြီ ဒီဗီဒီယိုက adverb ဘယ်နှမျိုးရှိတယ်ဆိုတာကိုပြောပြပေးတဲ့ဗီဒီယိုဖြစ်ပါတယ်ဒီတော့ adverb ကပြောခဲ့တဲ့အတိုင်းပဲသူကကျယ်ပြန့်တဲ့အတွက်ကြောင့်မို့လို့ နောက်ထပ်ဗီဒီယိုလေးနည်းနည်းထပ်ပြီးတော့လုပ်ပေးမယ်လို့စဉ်းစားထားပါတယ်ဟုတ်ပြီနော်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ